Frank William Abagnale Jr. ကတမိုင်းတစ်လျှောက်လုံးမှာအသက်အငယ်ဆုံးလူလေးတစ်ယောက်ဖြစ်ပါတယ်။ဘာပွဲမှမရခဲ့ပေမဲ့သူကလေယာဉ်မှုလည်းဖြစ်ကလေးအထုပ်ကုဆရာဝန်လည်းဖြစ်ရှေ့နေလည်းဖြစ်ပါတယ်။အဲ့ဒါတွေအပြင်နိုင်ငံပေါင်း26နိုင်ငံမှာချက်လက်မှတ်အတူ၄သန်းလောက်နဲ့ပတ်စံတန်းပေါင်းများစွာကိုလည်းလိမ်ထုတ်ထားပါသေးတယ်။ပိုပြီးချီးကျူးစရာကောင်းတာကဒါတွေကိုသူ့အသက်16နှစ်မပြည့်ခင်တည်းကလုပ်ခဲ့တာပဲဖြစ်ပါတယ်။အဲ့လိုဖြန့်ချနိုင်လွန်းတဲ့လူငယ်လေးကိုရေတိမ်နှိပ်ပစ်နိုင်သူကတော့ FBI စုံထောက်ကြီး Carl Henry ဖြစ်ပါတယ်။လက်ရှိမှာကားကပြင်သစ်အကျဉ်းထောင်ထဲမှာတေမလို့ဖြစ်နေတဲ့ Frank ကိုအမေရိကန်ကိုရွှေ့ပြောင်းခွင့်ရဖို့အစွမ်းကုန်ကြိုးစားနေပါတယ်။တေမလို့အခြေအနေမှာတော့ Frank ကထောင်ထဲကထွက်ပြေးဖို့ကြိုးစားပါသေးတယ်။အဲ့လိုလူသားတစ်ယောက်ရဲ့ဇာတ်လမ်းဟာလွန်ခဲ့တဲ့6နှစ်တုန်းကစတင်ပါတယ်။ Frank ရဲ့အဖေကအောင်မြင်တဲ့စီးပွားရေးသမားတစ်ယောက်ဖြစ်လို့သူတို့မိသားစုကအထက်တန်းဆန်ပါတယ်။မိဘတွေကလည်းတစ်ယောက်နဲ့တစ်ယောက်တဲတဲလှုပ်ချစ်ကြသူတွေဖြစ်ပါတယ်။အဲ့ဒီအချိန်တွေမှာအားလုံးအဆင်ပြေနေပေမဲ့ Frank ရဲ့အဖေကစီးပွားရေးဥဆိုင်ပြီးလုပ်ငန်းတွေအကုန်အရှုံးပေါ်သွားပါတယ်။လမ်းကုန်းလည်းရင်မရှိတော့တဲ့အတွက်ဘယ်ဘန်ကမှလည်းငွေထုတ်မချေတော့လို့သူ့အဖေရဲ့စီးပွားရေးကဥပြန်မမော့နိုင်ဖြစ်သွားပါတယ်။ Frank အဖေကသူ့သား16နှစ်ပြည့်မွေးနေ့မှာမွေးနေ့လက်ဆောင်အဖြစ်သူ့နာမည်နဲ့ဘဏ်အကောင့်ဖွင့်ပေးပါတယ်။ချက်စာအုပ်လည်းလှုပ်လာပေးပြီးအကောင့်ထဲမှာ$25ထည့်ပေးထားပါတယ်။နေရထိုင်ရင်ဆင်းရဲသွားတဲ့ Frank ကပုဂ္ဂလိကကျောင်းကနေတာမန်ကျောင်းမှာပြောင်းတက်ရပါတယ်။ကျောင်းထဲဝင်ချင်းပဲရန်စားခံရပြီးတိုက်ဆိုင်ပဲရန်စားတဲ့ကောင်တွေကသူ့နဲ့တခန်းနဲ့ဖြစ်နေပါတယ်။